မင်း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 မင
မမင်းကြီးတယောက်ရောက်လာလို့မလားလို့ပြောနေတယ်လေစနေတော့မှအခုမျက်ရည်တွေကိုမိုးနဲ့တည်းကျနေပါတယ်မမင်းကြီးရဲ့ခင်လေးစားရပါလေချစ်တော်တာရှင်အပေါင်းတို့ကကိုစုံနေတာရွာဦးကညတောင်ကျူစီဒီလေးမှာချစ်ရတဲ့မမင်းမျိုးအတွက်ခြေရမအေးခဲ့ရရှာတဲ့ကုလူလာတယောက်ဒီဒီမိုးတွေနဲ့အပြာညတောင်ကျူစီဒီလေးရှိပြီအချစ်ယူကြီးဘဝနဲ့မမင်းမျိုးကိုဆွဲလန်းကြည့်သွားတန်းတနေတယ်ကိုလူလာနဲ့မမင်းမျိုးကမြစ်တာဇလန်းအဖြစ်ပြက်ဆန်းတစ်ခုကျွန်တော်ကြုံတွေ့ခဲ့ရတယ်ခံစားချက်ဇလန်းလေးတစ်ခုအဖြစ်ကျွန်တော်ရင်မှာပေါက်ဖွားခဲ့ရပါတယ်ဒီဇလန်းကိုဂီတဆာဆိုကိုခမဝင်းကကြီးကြွရည်ကျွန်တော်လူငယ်တင့်နိုင်ဝင်းကဝတ္ထုဇညောအဖြစ်ရေးသားတင်ဆက်လိုက်တယ်စနေတော့မှကြားတယ်နဲ့ဟင်္ဂနာထွင်ဥဆောင်ပါဝင်လှုပ်ရှားတဲ့စနေတော့မှကြားတယ်နဲ့ဒီမြစ်တာဇလန်းရဲ့ပြလာတောင်းဝန်တော့မယ်ခုလို့ဆိုရင်ငါရွာပြန်တော့ကြလို့အဘစိတ်သိပ်ပူနေမှာအဘအတွက်ငါပြင်ပပန်းမနဲ့စိုက်ပြူးခဲ့တဲ့ခြံထွက်တိနံနေလို့မြို့ကစီမှာသွားရောက်ပြီးအဘဥပုသောသွားရင်ဝှဖို့ငါဝေလာခဲ့ဟောဒီယောဂီပသူလေးဟူသာတွေ့ရင်တော့အဘတိတ်ဝန်းသာရှာမှာဟိုးရောက်ထိတ်ကမြတ်တော်ညဘောကစီလေးမှာမြူးစည်းကဝေခဲ့တဲ့ဟောဒီတစ္စပန်းတွေကိုလည်းယူခဲ့ရအောင်မယ်
ရှိမှစီမီတွေလှူပြီးဖျားဟုတ်ပြုနေတဲ့အမျိုးသမီးတယောက်ပါလားငါဒီစီစီလေးစီကိုရောက်လာတိုင်းဒီမင်းကလေးကိုတခါမှမတွေ့ခဲ့ရဘူး तू ဘယ်သူများပါလဲဟင် तू ငိုနေရဲ့ဒီစီစီလေးရှိကိုရောက်လာပြီးသူဘာကြောင့်ငိုနေပါလဲ။ဟာဓမ္မမင်းကလေး။အော်။ရှင်ဘယ်လိုလဲ။မလာနဲ့။ကျမတော့မလာနဲ့။ဟင်။သူထွက်ပြေးသွားပြီ။ဟေးမင်းကလေး။ဟေးမင်းကလေးနေဦးလေ။နေဦးလေဟေး။သူဟိုရောက်ထိတ်ကချောင်းကြီးတဲ့ကိုပြေးဝင်သွားပါလား။အဲ့ဒီချောင်းကြီးဟာမကောင်းဆိုးရွားတွေရှိတယ်ဆိုပြီးဘယ်သူမှဒီချောင်းကြီးထဲမှာမหนีရဲကြဘူး။ပြီးတော့အခုလိုနေဝင်ကြီးမှာအနာကရရတာမဟုတ်ဘူးဒီချင်ကြီးနဲ့ဒီမင်းကလေးဘယ်လိုများပတ်သက်နေပါလဲစပါတဲ့ရုပ်ရှင်လက္ခဏာရဲ့ခစ်ဆန်းတဲ့ဝစားဆင်မှုရဲ့ဒါဆိုသူကဥစ္စာဆောင်ဆိုတာများလားဟိုးဘာပဲဖြစ်ဖြစ်ဒီမင်းကလေးနဲ့ပတ်သက်လို့ဘသူပဲဝါဆိုတာငါသိရင်လေငါသူ့အကြောင်းကိုလေ့လာရမယ်အဖြစ်ပြင်းနဲ့ခေါင်းစားပြူလာပြီဒီတစ်ပန်းတွေကိုဖះမှလှူပြီးအင်းကိုအမြန်ပြန်မှဘာလေဟာလူလေးတောင်ဈေးရောက်မှပြန်လာပြီကိုလူလေးဒီနေ့ရွာပြန်နောက်ကျလိုက်လာသားရေနေဝင်လို့လူလေးပြန်ရောက်မလာသေးဘူးဆိုရင်အဖမမျောနေရတာမို့မောလာတာသားရေအော်ဘာရေကျွန်တော်ဈေးရောက်ကောင်းလို့အဖမဖို့လေဟောဒီယောဂီပစိုးလေးဝဲနေရသေးတယ်ဘာရေပြောလေဂျောင်းဈေးဒီမှာပန်းတွေလည်းလူနေလို့အိမ်ပြန်နောက်ကျသွားတာပါဘာရေလိန်မာလိုက်တဲ့သားလေးရေလိန်မာလိုက်တဲ့သားလေးအဘဘောခုလူသားထားတဲ့တန်ရောစင်ရဲ့လိမ္မာတဲ့အတိတ်တရားရဲ့အဲ့ဒါတွေကိုမြင်ရတာလေအဘပီတိတွေဖြစ်ပြီးတော့အဘမိုးရချိုးနှက်ပါလေကိုယ်အဘမိုးရချိုးနှက်ပါအဟံဒါနဲ့ဗသားမေးရအောင်မေဘဘဘဘဘဘဘမေးမှလည်းသားဒီလိုပါဗရဲ့ဟိုးရွာဦးကညတော်ညိုစီလေးမှကျွန်တော်မိန်ကလေးတယောက်ကိုတွေ့ခဲ့တယ်ဗရဲ့ဟမ်အဲ့ဒီမိန်ကလေးကတိတ်ဆရာဗရဲ့ဇီလေးရှင်မှโอ้ชิมี่ดิหลูลุโหนบี้ตูอ่ะงูนี่แหละป่ะเออจนกูตุ้ยเหรอลิอ่าตูตึกจ่องนี่กูยะแล้วพี่เหรอลิโหยัวเทศก็ฉานฮ้องนี้แล้วกูวินปี้ตอกตอกซะแล้วเว้ยป่ะเฮ้ยพะยาพะยาไม่ตีก้าวไม่เปี่ยวก้าวตาลิยาจะตีก้าวไม่เปี่ยวก้าวงาตาลิบ่พี่เหรอแลป่ะเอเออအခုလူလေးမြင်ခဲ့ရတဲ့မိန်းကလေးရလေနာနာဘာဝကွယ်နာနာဘာဝအဲ့ဒီရွာထိတ်ကချောင်းဟောင်းကြီးဆိုတာဟုတ်ပဲနာနာဘာဝမကောင်းဆိုးရွားတွေရှိတယ်ဆိုပြီးဘယ်သူမှမနေရကြဘူးသားရဲ့အဲ့ဒီချောင်းဟောင်းကြီးကိုဟိုးအပတို့ငယ်စဉ်ကလေးဘဝကတထေးကြီးဥလိုက်ဝါပိုင်တဲ့ချမ်းကြီးကွယ်ဥလိုက်ဝါမှာမိတဆိုးတမီးကလေးမမင်းပြူဆိုတာရှိမမင်းပြူကရုပ်ရည်ကလည်းချောတယ်ပစ္စည်းတနာကလည်းချမ်းသာတဲ့တထေးသမီးတယောက်ဆိုတော့ဒီရွာနဲ့ရွာပတ်ဝန်းကျင်ကကာလာသားတွေကမျက်စိကြပြီနဲ့သူ့အဖေဥလိုက်ဘွားကိုကြောက်လို့ဘသူမှမပိုးပန်းရကြဘူးတော့ပဲဥလိုက်ဘွားကလည်းမမင်းမျိုးကိုတိတ်ချစ်တာအဲဒါကြောင့်မျက်စိရောက်ကအပြောင်းမခံပဲအမြဲတမ်းအဲ့ဒီချန်ကြီးတဲ့ကိုဘသူမှမတော်မလားပဲနေခိုင်းနေတာအဲတနေ့တော့ချမ်းသာတဲ့တထေးကြီးရဲ့ပစ္စည်းဥစ္စာတွေကိုလူတစုကအနှုတ်ချမ်းစီးလို့ဥလိုက်ွားကိုလည်းသတ်ပစ္စည်းတွေကိုလည်းလူယူကြတယ်ဟာကိုယ်ရိုင်ထဲမှာသိနေတဲ့ဥလိုက်ွားကိုကြည့်ပြီးမမင်းပြူတယောက်လေတွေးပြက်လို့အခုခြံကြီးထဲမှာရှိတဲ့ရေတွင်းပြက်ကြီးတွေကိုခုန်ချပြီးအသက်သေခဲ့ရတယ်ဟာစိတ်ဆွဲလန်းကြီးတဲ့ဥလိုက်ွားနဲ့မမင်းပြူမကြွတ်သေးပဲခြံကြီးထဲမှာရှိနေကြတာကိုသိလို့ဘသူမှမနေရကြဘူးသားရဲ့အဲ့ဒါဆိုရင်ဘာကြောက်ရွံ့ကြီးပါရဲ့ဟိုဒါဆိုကျွန်တော်နဲ့တွေ့ခဲ့တဲ့မင်းကလေးဟာဟို
မမင်းလူများဟာဟာတိတ်ဟုတ်တာဗောလူလေးတိတ်ဟုတ်တာဗောဟာတိတ်ဟုတ်တာဗောနန်လောကဆိုတာမြင်အပ်တဲ့အရာမဟုတ်တော့ငါသားလေးဒုက္ခရောက်မှာဆိုလို့အဘတတိပေးတာနော်ဟိုင်းဘာပဲဖြစ်ဖြစ်မမင်းမီဘူးတော့ကျွန်တော်ထိတွေ့ရင်နေတယ်ဗာဘာပြောလဲตาบาပြောလဲตาเฮ้ยติ๊กกินนี่เลยว่ะมันเม้งอยู่กูมีตื้อกินนี่แหละหรอล่ะโอเคโหลีธรรมะตูอ่ะโหอบาပြောแต่มันเม้งอยู่หึหึไม่ได้อ่ะมั้ยมุล่ะบะเนี่ยดิไม่เลิกไล่บาเนี่ยดูดิไม่เลิกไล่บาไม่รู้เลยบะแหละงาตาลีตะคู่กูผิดตัวเองอบาหินจูอ่ะแกบาตาเองกูเนี่ยไม่แต่ใส่เนี่ยดิเม้งคลีเจ้าบามาต้วยมะนี่ตาละญูมาซี้ตั้วย่องล่ะเป็นมั้นนี่เหรอมะเนาะตาตาไล่เลยเนาะตาโอเคป่ะอืมมันไม่มีสุดแม้ไม่ละเลยมีเนี่ยน่ะတော့နောက်တစ်ခေါက်ပြန်ဆုံတွေ့ခြင်းมาดีดีกว่าလိုလူလိုက်မင်းကမမင်းမြူလာတတ်တဲ့မြတ်တောင်ညူစီးတွေကိုတွားမယ်ဟုတ်လားဟင်အေးဟိုမမင်းမြူရဲ့ပတ်တယ်လို့ငါတိတ်စိတ်ဝင်စားတယ်ကွာပြီးတော့အခုလိုနေဝင်ကြီးမှာဒီဒီလေးစီကိုမမင်းမြူရောက်လာတတ်တယ်အဲ့ဒါမင်းငါနဲ့လက်ခင်မယ်ဆိုရင်ခုထိမင်းဟာတရားလုံးမှာတတ်တိအရှိဆုံးလူတယောက်အနေနဲ့မင်းကငါရာခေါ်တာပဲကွာအေးမင်းပြောသလိုငါတတ်တိမနေတတ်ပါဘူးကွာဒါပေမဲ့กูเม้นပြောเลยกิซ่าอ่ะเหรอหาจ้าอยู่เนี่ยจ้อชั้นลุ้นโหว่ะว่ะกว่าเม้นเลยกว่าอภิเษกเนี่ยกูเม้นขอเลยนะกูงามาไล่ไปอย่างนี้แหละกว่าน้องหลูล่ะอ่าเม้นอ่ะเลยกว่าเดี๋ยวเราเลยตุ้ยจองมณีซ้ํามาเนี่ยมาจ้องดิเอตะเยตะสีกูจ้องยื่นยินหาหลูๆเนี่ยล้วยมาเนี่ยตุ้ยอกอยู่ซ่าตะคู่ว่ะกว่าโหดายลีลาซ้องဖြတ်ဖို့ဆိုတာလဲหลูอับมาดีเลยกว่าだจองงาตุ้ยแกเนี่ยเม้นคลีหามันเม้นอยู่โหห่มห่มงาติจินน่ะกว่าအေးပါကွာမင်းကတော့ဘလို့တရားချကြရမယ်ကောင်မဟုတ်တော့ဘူးဆိုတာငါသိတယ်ဘလို့ဆမ်းပါကွာမင်းတို့ငါမလိုက်ချင်လိုက်ချင်နေတော့ငါလိုက်ခဲ့ပါကွာငါလိုက်ခဲ့ပါမယ်ယောက်ျားဆိုတာအရာရာကိုသွင်းရတယ်ကွာမမင်းမြူဘယ်လောက်လှတယ်ဆိုတာကိုရောက်ရင်မင်းတွေ့မကြတာနော်ကောင်းကောင်းပါပြီကွာဟိုငါ့ကိုတော့လေမိမွေးတိုင်းဖွာမွေးတိုင်းအကောင်ပကတိအိမ်ကိုပြန်ဖို့ပြီးသားမှဒီကြိုင်မင်းကဘာလဲရှောက်ပြောစိတ်ချတယ်မှာဖို့တရားအကြောင်းလို့ပါကွာမင်းလေဟိုမှဲ့တော့မစွန့်စေရပါဘူးကွာခက်တကယ်ချင်းအချင်းမယူကွာဘုလို့ဆိုမမင်းလူထတော်ညူစီတီကိုရောက်နေရောမဲကွာတော်တော်ရအောင်ကွာဟိုမကြည့်လိုက်ဟိုမကြည့်လိုက်ကံဖို့ဒီမင်းကြီးတယောက်ပါလားအေးတူတူခြံကြီးတွေကထွက်လာပြီထွက်လာပြီပြီးတော့တူငါတောင်ယူစီဒီလေးရှိတယ်တွားတွားတွားနေတယ်ကွာအေးဟုတ်တယ်ကွာဒီညကနေသူ့ရဲ့အရေးအကျိုးထောက်ကြည့်နေရမယ်ဟောစီစီမှာစီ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 ဆိုလို့ပြောင်းဟုတ်ပြီတွေ့လားမင်းတွေ့လားအေးအေးဟုတ်တယ်ဟုတ်တယ်ဒါဆိုသူဟာမမင်းမြူဆိုရက်မင်းကလေးပဲဖြစ်ရမယ်ကွာကဲဟုတ်ပါတယ်ကွာမမင်းမြူပါမင်းဒီနေရာမှာနေခဲ့ငါသူ့စီကိုသွားမယ်ကြာလာဖြစ်ပါမလားလူကြရင်ငါတော့ကြောက်တယ်ကဲကဲပါကွာကြောက်ချင်ယူဘာသူပြန်သွားလို့မတွေ့လေရပဲနေဦးမယ်ငါသွားမယ်တကယ်ကြီးနော်ဟုတ်လားရှင်တော်မြတ်ဗျာဖခင်ရဲ့ပြည်တော်မှာမမင်းပြုတော့ကလည်းရှင်မပိုင်ဘူးဘုရားချီတော်ကြီးဦးခိုင်လို့ရောက်လာရပါမယ်ဗျာ
ဖျားကြည့်ပြီတော့မှမမင်းပြူခံစားရတဲ့ဒုက္ခအပူမီးတော့လောလောကျော်လို့မမင်းနိုင်တဲ့အဖြစ်ဆိုတစ်ခုပါဘုရားဘုရှိရင်အိမ်ညာပြေးပါစေဘုရားတာမီးဟာအဆက်ဆက်ဒီလိုဘဝကျမလို့မကြုံတွေ့ရရောရှင်လေရှင်လို့ပူတာချီတော်ရင်မဦးခံလို့စူပါမရလေဘုရားမမင်းမြူရှင်ရှင်ရှင်ကျမစီကိုဘာကြောင့်လောက်လာလာလဲကျုပ်ကိုခွင့်လို့ပါမမင်းမြူကျုပ်ဟာမမင်းမြူဘဝနဲ့မမင်းမြူကိုစိတ်ဝင်စားနေတဲ့သူတယောက်ပါမမင်းမြူဟုတ်ပါပါလေမမင်းမြူဆိုတဲ့ကျမလူတွေအတွက်စိတ်ဝင်စားတယ်ဖြစ်ကောင်းဖြစ်နေမှာပေါ့လေဒါပေမဲ့မမင်းမြူတိပေးမယ်ဟုတ်ပါဦးမမင်းမြူနောက်တစ်ခါတွေ့ဖို့မကြိုးစားပါနဲ့တော့ဟင်ဘာဘာတည်ရှင့်အတွက်အန္တရာယ်များလာပါလေဗျာဘာဘာဆိုတာကဘယ်သူလဲမမင်းမြူမမင်းမြူဘာဘာကဟိုချန်ကြီးထဲမှာရှိတယ်ဘာဘာကတိတ်ပြီးစိတ်ကြီးတယ်သူစိတ်ဆိုးရင်ဒုက္ခရောက်မှာစူးလို့ပါဘူရာမမင်းမြူနဲ့အခုလိုကြုံတွေ့တော့မမင်းမြူကဘယ်သူပဲဝါဆိုတာရဲ့လူသားတယောက်ဟုတ်မဟုတ်ဆိုတာရဲ့ကျုပ်သိရစီလားအိုးဒီအကြောင်းမျိုးသိဖို့မကြိုးစားချင်ပါနဲ့လीမမင်းမြူမမင်းမြူကြက်လာခဲ့ဘာဘာကကြက်လာခဲ့ဟုတ်လားလေဟုတ်ဟုတ်ဘာဘာခေါ်နေပြီသွားမယ်သွားမယ်မမင်းမြူသွားတော့မယ်တမင်းလာပါပြီဘာဘာတမင်းလာပြီဟင်ဟာသူချန်ကြီးတဲ့ကိုမမင်းမြူဝင်သွားပြီမင်းကိုဘယ်လိုနားလည်ရမလဲမမင်းမြူရဲ့အော်မမင်းမြူဆိုတဲ့မင်းမလှလေးရဲ့အပြစ်ကင်းစင်တဲ့မင်းမျက်နှာလေးရဲ့လှပတဲ့မင်းရွှော်လေးရဲ့ငါမျက်စိကအမြဲတမ်းမြင်ယုံနေမိပြီကွာအချိန်လေးမှမင်းအကြောင်းကိုတွေးမိတယ်ဗဟေလိဆန်တဲ့မင်းကလေးရဲ့မင်းဟာလူသားတွေနဲ့ဘဝချားနေတဲ့မမင်းမြူပဲဖြစ်ဖြစ်လူသားမမင်းမြူပဲဖြစ်ဖြစ်မင်းကငါဆွဲလန်းနေမိတာအမှန်ပါမင်းကဆွဲလန်းနေမိတာအမှန်မှမမြင်ပြည့်ရဲ့ဟင်မင်းဟုတ်ပါတယ်ကျမမင်းပြူပါအခုလိုအခုစီကိုမမင်းပြူရောက်လာလို့တိတ်အံ့ဩသွားတယ်ထင်တယ်ဟုတ်တယ်မမင်းပြူမင်းကျုပ်စီကိုရောက်လာလိမ့်မယ်လို့မထင်ခဲ့မိဘူးအခုလိုရုပ်တရက်တွေ့လိုက်ရတော့ကျုပ်အံ့ဩသွားတယ်ပြီးတော့ကျုပ်ရင်ထဲမှာအမျိုးကြီးခံစားမိရဲ့ဗျာမမင်းမြူအတွက်ခံစားချက်ထားရင်ကိုယူသွားမှာပေါ့ဟင်အာဟုတ်မှာပါလေကျုပ်ကအစွဲလန်းကြည့်ရတဲ့သူတယောက်မို့မမင်းမြူဆိုတဲ့မင်းမလာလေးအတွက်တချင်ကြအချင်ယူဘဝကိုရောက်ရအောင်မှာပါဒါကြောင့်လေမမင်းမြူရောက်လာရတာပေါ့မမင်းမြူရှိတဲ့နေရာကိုအကူပဲတော့မှမလာခဲ့ပါနဲ့တော့ဘဝချင်းမဟုတ်လို့အကူနဲ့မမင်းမြူတန်ရုံးစီတွေညှိခဲ့ရင်အကူတော့ကရောက်မှာပါအခုလေဘာမှမသိတော့ခြံကြီးတဲ့တိတ်တိတ်ကလေးထွက်လာခဲ့တာတမီးမမင်းမြူဟေးဘာလဲတမီးဘာဘာကငါတမီးလေးကိုတိတ်ချစ်လွန်းလို့အလိုလိုက်ထားခဲ့နင်ကတော့ကိုနဲ့မတူမတန်ဘဝချင်းခြားတဲ့သူတွေနဲ့အဆက်အသွယ်လုပ်နေတယ်ပေါ့လေဦးသမီးခွင့်လို့ပါပါပါရဲ့သမီးလေသမီးတော်စမ်းငါဘာမှမကြားရင်နေကုချက်ချင်းငါနောက်ကိုပြန်လိုက်ခဲ့လာဦးဟင်မမင်းမျိုးကိုပြန်ခေါ်သွားပြီပြန်ခေါ်သွားပြီမမင်းမျိုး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 ဟာတာကြီးတာညာကြီးမီးတော့ဟာအော်နေရတယ်တာကြီးအဘဘ
哦，都都说慢慢没有变快吧，变快吧呀！哎呀，慢慢没有嘞，你讲你这样回来，你把路偏你咋来过？就叫那哎哎没得吧？好嘛，对哦，慢慢没有说的没道理，我打我摘路，哎没别的，你说那个屁啊？大家发表了不？那那把话说了，都他不加路摘。你在哦，你喵喵的，你说家啥大爷？啊，你说的没地方吧呀？啊，没话嘛嘞，没撇步，没撇步，没没有没撇步的呆。不要个啥子嘛，没毛他的，上酒里头了。啊，那他那边嘛，起被他嘛撇没。呀。哎，这乾隆来猫你了呗？要铺的？哎哎，我我一般也留在，我一般。来来来，快，都没有，乾隆回家没？他妈的，这乾隆嘛，妈咪没有洗没洗？对呀嘛，快。好好好对，店门爷爷哦，陆大爷，多谢。都鸟，大爷那边去路对，杜家嘛讲，杜家嘛讲，便宜吧，欧美。哦，没来夸，这个电车上嘛铺的哦，没啊，你可以走得点高没？走走，好，好嘛，音乐机的嘛，没有这个对嘞。啊，来来来来，啊，哎，你那，多谢呀。拿到铺的，他没给你点屋里的蛋花。好歹路的，几个蛋，没没有个蛋花皮啊？都弄到什么瓜？地里那个，叫我们家地里，没来屋瓜没吃。哎呦，人家，哎，你像你啊，你应该叫叫吊瓜，就他这样嘛呗。你其他在包大锅，皮的，来个。刚好没留下来刚好没留下来那我留下来诶不得这个变价所以我你没比你说价多少了你没得开其他人家的他说小女孩的多余钱我骗我骗我骗听你一个阿娘嘛你给我铺的，你给我，都像一个苹果，面铺掉嘛，拉瓜，拉瓜，没倒出来过。我的娘啊！俺那铺的前一天我问你敲那个，都是地多家人的对。俺比苦了你问你妈，叫你家弟弟李水果，没有要么来了。杜爸爸说了，估计大陆没没有要么来了俺了。哦，没没有耶，没来你家，伢找你弟弟个生意让你妈，没我瞄你的没去耶。阿姑，嗯，妈咪咪，我姑喵你啊，妈咪咪。阿姑，妈咪咪，把张喵你啊啦嘞，比如阿姑啊哟。啊，阿姑那边个刘家娃，好哩哩哩，是你当我要来打的，妈咪咪，我对着阿青啊啥路，咪咪呀都娃。哦，阿姑耶，妈咪咪啊，我娃也识客的，梦真真我是你去去看啥你呀嘞？都嫁的嘛不娃娃，大将军，女人的机会你给伢的哩。第一将军，姑奴那地哦，蛮民主，我配合伊拉妈妈。嗯。伊罗哩，都罗地蛮民主。嗯。都罗说啦，不就来蛮民主？好哩，爸我表达哇。啊，他话罗哩，姑妹妹，这钱侬啊。
ဘူရွားတိကချောင်းကြီးတဲ့ကရည်တွင်းပြက်ကြီးထဲမှာအသက်သိခဲ့ရတဲ့မမင်းမျိုးဆိုတာမမင်းမျိုးကရည်တွင်းပြက်ကြီးထဲမှာကြာပြီးသေသွားခဲ့တယ်။ဟွန်းမမင်းမျိုးကရည်ရင်းပြက်ကြီးထဲမှာကြာပြီးတည်သွားခဲ့တယ်။ဟဲ။ငါစိတ်တွေငါစိတ်တွေလှုပ်ရှားလာပါလား။အကူလူလာ။ဟမ်။တချင်းကမမင်းမျိုးဘဝနဲ့ဟိုးချန်ဟောင်းကြီးတဲ့ကအကြောင်းကိုအကူလူလာသိရမှာပါ။ဟင်း။ကဲအကူမမင်းမျိုးပြန်တော့မင်းနော်။ဟမ်။နောက်တစ်ခါအကူလူလာနဲ့မမင်းမျိုးစုံညာဖို့ဟုတ်ပြီစီရင်နေရစနေတော့မှာမမင်းမျိုးစောင့်နေပါမယ်ကောင်းပါပြီမမင်းမျိုးရဲ八姐，八姐，八姐，哈，把东西来过来。哦，好的吧，拿来过来。好好的吧。我看呢，刘老爹我没你妈拿吧耶。啊，刘丽啦，没那天啊，前天啊，出的地那里有没有多少比较要你的话？刘老没洗头目，怕我叫侬表扬我没吧耶。把来过表彰嘛，妹妹。记住吧耶。哎。我没你啊，你问这。အဲ့မြတ်တောင်ကြီးကိုဖះကိုယ်ပေါ်မှာလူလာရောက်သွားပြီအပြန်မမင်းမျိုးနဲ့တွေ့ခဲ့တယ်လူကျွန်တော်ကိုပြောတယ်အဖရဲ့မမင်းမျိုးကတိတ်လှတယ်ဆိုတဲ့အကြောင်းကျွန်တော်ကိုပြောပြတယ်အေးပြီးတော့ဒီကောင်ဒီမင်းကလေးကိုတိတ်ပြီးတော့ဆွဲလန်းနေကုန်ရတယ်အင်းနန္ဒာဘာဝဆိုရင်တော့တဖြည်းလုံးမပါပြီးသူ့အသက်ကိုနှုတ်ယူသွားမှာဆိုလို့အဖကြီးကိုကျွန်တော်တတိပေးရတာအဖရဲ့ဖះကဖះဒီတိုင်းဆိုရင်တော့ငါသားလေးရည်ရည်နေရတော့မှာပါလားဒီနာနာဘာဝတွေကသူတို့ကိုသူတို့ဖြတ်ပအောင်ဖန်ဆင်းထားတာဒါကိုตายရမယ်မောပြီးအယူမှုဖြစ်လာရင်တော့ငါသားလေးရေတိမြင့်ရမှာပါအဲငါသားလေးရေတိမြင့်ရသူ့ကိုဖြောင်းမြပြောဖို့ဆိုတာကလည်းလွယ်မဲ့ကောင်မဟုတ်ဘူးအဖရဲ့အဖအနေနဲ့တခုတော့ကြည့်ပြီးစီစဉ်ဖို့ပါလေဟုတ်တယ်အချိန်နှောင်းနေရွာတွေကဘယောကဆရာဦးဝေါ်ပါကိုအကျိုးအကြောင်းပြောပြပြီးငါတို့ကူရမှာဖြစ်မယ်တိတ်ကောင်းတဲ့အကြံပေါ့အဖရဲ့တိတ်ကောင်းတဲ့အကြံပေါ့ကဲကျွန်တော်ပြန်လာရုံးမယ်တော့ပါအေးခုလိုဘာကိုအချိုးအချောင်းလာပြောပြတာကိုကျေးဇူးတင်ပါတယ်ကွယ်ခမရသားလူလှအတွက်ဘာမှမဘူးနဲ့ဥပချိဟုတ်ကဲ့ဆုံးကဝေသေမြေပုတ်ပယောကမှန်ရင်ဆုံးမပြတ်တက်လို့ဟောဒီရွာဒီရွာလုံးကဩပါကူအားကိုနေကြတော့ဟောဗျဟုတ်ပါတယ်ဆရာရေဟုတ်ပါတယ်ဟုတ်ဒါကြောင့်လေကျုပ်ကဟိုကျုပ်သားလူလာရေရင်နေရမယ်ဖြစ်ကိုမမြင်ဘူးလို့ဆရာဥောပါကူအကူကြီးတောင်းရတာပါကဲဒါဆိုခမရသားလူလာပြန်လာရင်ဟုတ်ကဲ့သူ့ကိုကတ်နေတဲ့မမင်းပြူကိုခေါ်ပြီးဆုံးမရမယ်ဟုတ်ကဲ့ဒါမှလူလာကို तू မနှောက်ရှက်ရတော့မပေါ့ဟုတ်ကဲ့ကျုပ်ပြောထားတဲ့အတိုင်းငပြောပွဲအုံးပွဲတွေအစင်းသိဖြစ်ပါလားအဖြစ်ပြီဆရာဆရာမားထားတဲ့အတိုင်းဒီမှာပွဲတွေအားလုံးပြင်ပြီးပါပြီဆရာရေအဲဟုတ်ပြီဟုတ်ပြီအဲ့ဒီပွဲထဲမှာကတော့ကြီးငွေတရားထည့်လိုက်အာဟုတ်ကဲ့ထည့်ပြီးပြီဆရာဟောဩခုံမမလူလဲတော့ပြန်လာပြီဟင်ဟာခေါင်းကြီးမှလည်းငပြောပွဲအုံးပွဲတွေနဲ့ပြောကဆရာဥောပါကြီးလည်းရောက်နေတာဒါကဘာလို့ပြောနေရလဲဟိုဒီမှာဟိုလူလေးလူလာမင်းမှာအနှောက်ရှက်ရှိနေတယ်တားရဲ့မင်းမှာအနှောက်ရှက်ရှိနေဒါကြောင့်မင်းကိုလေဟိုသိကူမလို့နော်ဗာညာကျွန်တော်ကဘာအနှောက်ရှက်ရှိလို့လဲကဲမောင်လူလာမင်းဆဲရအနာကိုလာစမ်းခုမင်းမှာကတ်နေတဲ့မမင်းဖြူဆိုတဲ့မိန်းကလေးဟာမကောင်းဆိုးဝါးကွဟင်แม่อัตตเต็มแม่เบ้กูเสียกุตะไปหมดกว่ะบ๊าบ่มีอยู่เอ้ยหอดดิดิเจ้านี่ตรุติไม่จักบ่าล่ะพูดดิบอกน่ะผิดอ่ะแม่ดาริจุ๊ก
Dari cok bama mati uya. Mamin biu. Ternyata lula tuan bama mati uya. Kupacu. Okay. Songkawet tersemi buk payoga main songma pieta lu. Hodi jua di jua lunga. Oba aku agu ni cara. Obya. Hubar esyai. Hubar. Hubar jauh le. Coba aku. Coba lula jeli ni ame pieku. Mamin hulu siya uoba aku. Gunji tawara ba. Kay. Dasu kamiya ta lula pian lae. Okay. Tu kan ni de mamin biu ko khobi songma ame. Okay. Dama lula ko tu man nao sye yero ma bo. Okay. Tu pyo tha de atai nga pyo bwe au bwe de asin le phit ba. Ah, ta phit bi sia. Sia ma ra de gain de ma bwe de a long pyin bi ba bi sia ye. Eh eh eh, hobi hobi. A ri bwe de ma gro ji ngwe tia the lai. Ah, okay. The bi bi sia. Ho. Oh, ho ma ma lu le long pyan la bi. Ha, kau ni malay, pelbagai orang beri ni, pelbagai siapa uo bagi dia jauh ni. Taka baru lalu ni jauh. Di mana, lulu. Memang nak usah sini dia dah. Memang nak usah sini, dah jauh memang lulu. Tiga bulan, no, ba. Ya, jangan apa, nak usah sini lulu. Kek mau lula, mesia nak ulasan. Kau memang kan ni dek, ma membiu sura mengeliha, ma kau suwa kau. Me adat di me begu, saya aku tak bimlu kau. Ya, ma membiu. Eh, okay. Di jauh ni tu ting ni jawa lah. Puri biola piye me? Dari cuk bahama mati uya, ma membiu kat bahama anak saya mabih babu. Jala. Ubatje, okay. Dah lula daya mana mau bu, okay. Tu gua cai ni deh, mana mesti uem bubi, lain ni dah, okay. Siapa yang jenjana dah simpi lagi pas. Belu le mana mesti, nengah ngaku akan ni deh bo, hol, ya. Nengah biola sekarang nama tau ye, nengah jauh tiya, tiya mesti mana mesti. Bale, ni lula gu cai ni lula. Yosa, ha, yoli. Jeda kemia lu mau bau. Oh, ni ngah di lula. Bebe yoga ma, kama biogu ne saya oba gu ni ngah akan ne bo. Ngah jang piaya di rabo. Kerabu ne ga sijing lundang. Ni kene kame rohi. Daga ngah gu akan ne dua. Ah, daga lula gu. Nau selu, kaya macam jengah he. Ah, oh, di mana? Oh, bayang cuk dalam tiga ni dah le. Cuk lula ya. Kenapa orang mami mimo? Ah, oh, cuk siapa ni? Malu lah kami. Tak, lule. Macam pih. Jaya lenu bokong ni. Cina itu jibi, buat bayi piama piama. Kulu la. Eh, apa menu? Oh, jauh ni dah jauh lah eh. Mamimiu aku lulau nyoni dah, tila. Ba, mamimiu aku nyoni deh, hula. Apa lagi ye? Aku ni mamimiu, sungguh ni jadi deh. Hari ni ada orang nyuziri ye seni rongiu. Mamimiu jauh lah ari, aku teriak ni mire, tila. Aku le mamimiu, jine ga amiran teriak ni deh. Tapi mamimiu jauh lah macam apa? Aku tini ari aku, lari mire. Tapi me Oh, mami mew buah ka. Cuma aku. Mami mew ha. Tapi ini mah terjadi ulai buah ya, tapi mahu dulu. Di canggih dia, sharing terjadi dia mah. Mahu sengai ada. Mami mew le mahu bau. Tapi, luli sumbi tare. Hari canggih mah, bayang jauh ni ada le. Dia jauh ni, aku lula nak leau. Mami mew sih jawab me. Mami mew ha, mana lagi ya? Kau yang pensi ubat jodoh ni laru ye.
သမီးခင်းနေမျိုးဆိုတာအခုအခုရှေ့မှာရောက်နေတဲ့မမင်းမျိုးပေါ့ကို။ဟင်?ပစ္စည်းတနာချမ်းသာလို့ဘဝတစ်သက်လုံးမှာတောကတွေငြိမ်းအေးခဲ့ရပေမဲ့လောဘကလူတဦးကြောင့်ဒီဘဝမျိုးကိုရောက်ခဲ့မယ်ကို။ဟုတ်တယ်အကိုပွဲဝင်ကရောင်းရတဲ့နှစ်ချုပ်စင်းတွေအတွက်ဦးလေးဥပဒေစီကိုလာခဲ့တာဟုတ်ဖေဖေခန်းထဲမှာရှိပါတယ်ကျမခေါ်ပေးပါမယ်စောစောစီစီဘလို့အေးစီနေမြန်ဥစီကိုရောက်လာရတာလေဒီလိုပါဦးဒီနေ့ပွဲဝင်ရဲ့နှစ်ချုပ်စင်းတွေလာဖို့ရင်ဟိုပွဲရုံမှာလုံနေတဲ့ကုန်းလေးအတွက်ဟိုရှမ်းပြည်ကိုတက်ပြီးဝယ်ဖို့လာအကြောင်းကြားတာပါအေးဦးကမင်းကိုစိတ်ချရတယ်မန်နေဂျာတယောက်အနေနဲ့ဟုတ်ကဲ့ဆွဲထားပြီပဲဟုတ်မောင်ကျော်သူရကြိုက်တယ်လို့ကောင်းတယ်လို့စီစဉ်မှာစီစဉ်ဟုတ်ကဲ့ပါဦးကျွန်တော်တက်ကလည်းတက်နေတဲ့လောက်စူးစမ်းပြီးပွဲရုံဝင်ဝင်တိုးဖို့လုပ်ငန်းလည်းပတ်နိုင်မှုဆောင်ရွက်နေပါတယ်အေးမင်းလူငယ်ရွယ်တဲ့လူငယ်တယောက်ဟာလုပ်ငန်းအပေါ်မှာတစ္ဆာရှိတယ်ဟုတ်ကဲ့စူးစမ်းမှုရှိတယ်ဆိုတာမင်းကတော့ဦးဝန်တာပါကွာအော်ဒါနဲ့ဟုတ်ပါမင်းဘယ်ရက်လောက်ခရီးထွက်မှာစီစဉ်ထားတာဟိုလာမယ့်စန်းလေးလောက်မှာသွားဖို့အစီအစဉ်ထုတ်ထားပါတယ်ဟုတ်ပြီဟုတ်ကဲ့ဟိုပြီးတော့ဟိုပွဲရုံအတွက်ပွဲရုံကအလုပ်သမားစာနဲ့ကြုံကခေါ်တော့ရအောင်မယ်အော်အေးအေးဒါပြည့်ကုံတွေဝယ်ဖို့လိုအပ်တဲ့ငွေကိုချက်ရေးပြီးဘာမှကတ်ထုတ်ပေါ့ကောင်းပါပြီဦးကောင်းပါပြီဟောဒါနဲ့ဟိုဟိုခင်းနေပြီရှင်ဟိုကျွန်တော်ရှမ်းပြည်ကခင်းနေပြီအတွက်ဘာလက်ဆောင်ဝယ်ခဲ့ရမလဲ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကျော်သူရ။ကျမအတွက်အားလုံးပြည့်စုံပါလေ။အိုးတမီးပါလေလေ။မောင်ကျော်သူကစေတနာနဲ့ပြောတာအားနာစရာရှိတယ်။ကိစ္စမရှိပါဘူးဦးရဲ့။ကိုကျွန်တော်ရဲ့ခင်မမှုအတွက်ရှမ်းပြည်ကလက်ဆောင်တစ်ခုခုခင်းနေမှုအတွက်ဝယ်ခဲ့ရမှာပေါ့။ကဲဟိုကျွန်တော်ကိုပြန်ခွင့်ပြပါဦး။အေးကောင်းပြီမောင်ကျော်သူရကောင်းပြီကောင်းပြီ။ထိုက်အောင်ဆန်းလိုက်ကြ။ဆရာပစ္စည်းတွေကိုဆွဲကြည့်ကြလုံကြောင်းအောင်ထည့်ထားရလားပေါ့။ထိုက်ချပါဆရာကြော်သူရရဲ့။ဟေးဒီတစ်ခေါက်ပစ္စည်းတွေကမနေတော့ဘယ်သူမှမရင်မိအောင်လက်ဖက်ချောင်းအိတ်တွေထဲမှာဆက်ပြီးတော့ကျွန်တော်တင်ထားခဲ့ပါလေ။ဟေးလုံလောက်အောင်မင်းရဲ့မင်းအတွက်အကျိုးအမြတ်မနေစေရပါဘူးဆန်းလိုက်ကြော်။ကျွန်တော်ကလည်းအယောင်းဝယ်ကိစ္စမှာတစ်သက်လုံးဆရာပေါ်မှာသစ္စာရှိသွားမဲ့ဆန်းလိုက်ကြော်ပါ။ကြုံပါရဲ့ပေါ့။ဟင်ဟိုမရဲရဲတွေရဲတွေရဲတွေဆရာကျွန်တော်တို့ကားကိုရပ်ဖို့လက်တားပြီးအချက်ပြနေတယ်ဟိုကျွန်တော်တို့ဘာလို့ရင်ကောင်းမလဲဘာလို့ရင်ကောင်းမလဲဆရာအင်းလုံလုံရေးကြည့်မဟုတ်ခဲဒီနေရာကနေကားကိုဖြတ်လန်းကအရက်ခိုင်းပြီးရှာမယ်ဆိုတော့ဟိုဘယ်နည်းနဲ့မဆိုတို့ပါလာတဲ့ပစ္စည်းတွေနဲ့ပတ်သက်အတိအကျလုံးပဲဖြစ်ရမယ်ကားကိုရမပေးနဲ့ဆက်ရှင်မြင့်ပြီးတော့မောင်းဟေးရဲလိုက်ပြောနေတာမရဘူးလားကောကွာကားဘေးကိုတနက်ထီသွားပြီထိတ်ကောင်ဆန်းနေကြော်ရာကားနဲ့ပစ္စည်းတွေကိုထားခဲ့ပြီးကိုလိုရုံးမှဖြစ်မယ်အချီကြီးတယ်လာရတဲ့ဒီတစ်ခေါက်မှဖြစ်ရတယ်လို့ကွာကျွန်တော်လဲဆရာအတွက်စိတ်မကောင်းဖြစ်မိပါတယ်ဆရာ။နောက်ပြီးကားနဲ့ပစ္စည်းတွေကိုရဲတွေလက်ထက်မှာယောက်သွားရင်ဘယ်နည်းနဲ့မဆိုကျွန်တော်တို့ကိုခြေရခံမိပြီးတော့ခံရတော့မှတေးကြတယ်ဆရာ။ဟုတ်ကဲ့။အေးဟုတ်တယ်ဆန်းလက်ချ။ဟုတ်တယ်ဆရာ။ပြီးတော့
โอ้ด้วยเลือดด้วยป่วยองค์ใบชิอุบัติตีด้วยง่าบ่เปลือมาอายุจีชิดออกมาบ่โอเคง่าบ่เสร็จลงอ่ะมะเลยโซดาสินซายะอเพ็ดตุหนีบีซันเนจ่อยปิสีด้วยพ้านขันหาโลเล็ดตักโกจุผิดนี่เดเสียด้วยจนอาจารย์ตะคูดอไปจินเนเสียบ่แม่เลยซันเนจ่อยเปียวบ่องกว่าเปียวบ่องอุบัติหาดีชิเป็ดตุกูบ้ามาตีอุ้มมาบ่เฮาเต้เดခုချိန်မှာเอเอเสียด้วยอခွင့်ရေးရှိပါသေးတယ်ပြောပါဒါဟာလဲချမ်းသာတဲ့ဥပတိုက်စီကငွေရဖို့ပဲကဲဒါပြင်ငါဘာလုပ်ရမလဲပြောဒီလိုပါဆရာเอဥပတိုက်သမီးခင်းနှင်းပြူကိုကျွန်တော်တို့ဓာတ်လေးရှင်းနေပေါ့ဥပတိုက်ဟာခင်းနှင်းပြူကိုတိတ်ချစ်တဲ့ဥတီတော်သမီးလေးမှုဘယ်နည်းနဲ့မဆိုကျွန်တော်တို့လိုနေတဲ့ငွေတောင်းတလောက်ပေးရမှာပဲဒါမှနောက်ဆရာလုတ်ချင်တဲ့လုပ်ငန်းတွေကိုလုပ်ခုငွေရမှာပေါ့ဆရာရဲ့မင်းအကျံကောင်းတဲ့ဆန်းနဲ့ကြောဟုတ်ကဲ့ဒီကိစ္စကိုအမြန်ဆုံးလုပ်မှဖြစ်မယ်အဲကောင်မလေးကိုခေါ်သွားဖို့လုံခြုံတဲ့နေရာအတွက်အကောင်းဆုံးအကျံတစ်ခုကျွန်တော်မှရှိပါတယ်ဟုတ်ပြီဟာမပြည့်တို့လုပ်ငန်းကိုဟိုစကြတာပေါ့ကွာနော်ကောင်းပြီဆရာခင်နှင်းပြူဟင်ရှေ့ဟုတ်ပါတယ်ကြော်သေးရပါအခုလိုမင်းအဖေဥပတိုင်ရှိတော့မင်းအဖေမှာရှိနေတဲ့ရဏာတွေနဲ့ငွေကိုရောက်မင်းကိုတရားခံအဖြစ်ခေါ်သွားဖို့ရောက်လာတာပါခင်နှင်းပြူရဲ့ဘာဘာပြောလဲဖေဖေကတော့ရှေ့ကိုယုံစားလို့တောက်လုပ်ငန်းတွေမှာမျက်နှာလွှဲထားခဲ့တယ်ဟင်ခုတော့ရှေ့ဟာဖေဖေရဲ့စီးစိမ်တွေကိုအရာယူဖို့ကြိုးစားခဲ့တယ်ပေါ့ဟုတ်လားရှေ့ကံပတ်စလိုက်လားကိုကျော်သူရလူဆိုတာလောဘသားကောင်တွေမဟုတ်လားကျုံငွေရဖို့အတွက်မင်းကိုတနာပေမဲ့အခုတော့ကျုံမင်းကိုခေါ်တော့ရလိမ့်မယ်မင်းကတော့ကိုလိုက်ခဲ့လိုက်ခဲ့ပါခင်ဗျာမလိုက်ဘူးမလိုက်ဘူးရှေ့ရှေ့ကျမတော့မကန့်နဲ့နော်မကန့်နဲ့ပြောနေဒီအတိုင်းဆိုရင်ခေါ်ဒီမေသေးလက်ကင်ဘွားကိုအသုံးချရမှာကဲကဲဩရှေ့ရှေ့အခုတော့ဗာတက်နေလေတည်းမင်းလောကကြီးနဲ့အဆက်အသွယ်ပြတ်သွားပြီမဟုတ်လားဟဲ့တန်းနေကြောတန်းနေကြောဆရာအားလုံးစင်သစ်ပြင်းနေပါပြီဆရာအေးကားကိုဆက်လို့လိုက်ဟုတ်ကဲ့ငင်းပြူကိုခေါ်ပြီးတို့အစီအစဉ်တိုင်းဆက်လုပ်ကြမယ်ပြီးတော့ဥပဒေအတွက်စာတစ်ဆောင်လဲထားခဲ့ရမယ်ကောင်းပြီဆရာကိုကြော်သူရာကောင်းပြီတိုင်နေခဲ့ရတယ်ကိုဖေဖေစီကရတနာတွေနဲ့သူတို့တောင်းထားတဲ့ငွေတွေမရမချင်းသူတို့လက်ကပြန်လွတ်ပေးထားမှာမဟုတ်ဘူးသူတို့စကားနားမထောင်မြင်ရင်လည်းဖေဖေအစ်ကိုရန်ရှာကြလိမ့်မယ်ဒါဆိုအခုအဲ့ချိုင်းကြီးထဲမှာကျော်သူရနဲ့စံနဲ့ကျော်သူရှိနေကြတယ်ပေါ့ရှိတယ်ကိုကိုကျော်သူရဟာရုပ်ဖြစ်ပြီးဟိုဒီဟာနဲ့အခုဒီချန်ကြီးတဲ့ဟာအိမ်ဖြစ်ကြီးထဲမှာရှိနေပါလေ။ဆန်နဲ့ကျော်ကတော့မြို့ကိုသွားပြီးတပည့်ရဲ့အရေးချင်ကိုစောင့်ကြည့်နေတယ်လေ။ဟင်။သုံးသာရွာရဲ့ဒီချန်ကြီးကသူတို့လောက်လာပုံတွေရဲ့မမင်းမီတို့အဖြစ်ပြက်တွေကိုသိထားပြီးခုလိုဟန်ဆောင်နေကြတာတကယ်တော့ဆန်နဲ့ကျော်ရဲ့အကြံပဲ။ဘာပြောရဲကူ။အကူကဆန်နဲ့ကျော်သိတယ်ဟုတ်လားကူ။တိရဘောလာမမင်းပြူရဲ့စုံနသာရွာသားစံနေကျဟာမကောင်းမှုတွေကြောင့်ဒီရွာကပျောက်သွားခဲ့ရတယ်လို့ဒီချမ်းကြီးရဲ့အဖြစ်အပျက်တွေကိုသိထားလို့တည်ဆုံးသွားတဲ့ဥလိုင်ဘွားနဲ့မမင်းပြူဟာဒီချမ်းကြီးမှာအစွဲလန်းကြီးစွာရှိနေသေးတယ်လို့ဇွားကလူတွေကလူဆထားချက်ကိုပုံမရိုက်ပြီးသူတို့ရဲ့မကောင်းမှုလုပ်ရက်တွေအတွက်ခိုးအောင်ခဲ့ကြတာပေါ့ဟုတ်ကြေကူသူတို့နဲ့မလန့်မကန့်မှရှိနေတယ်။ဟောဒီမြတ်တောင်ညိုဘဝဇီဒီကလေးစီ
ตั้วกูอขึ้นไปท่าลูกอะคุลูอกูลูละเนี่ยลาตุ่ยอ่ะมะเม็งอยู่บวชเนี่ยเป็นลาที่ตูรุเยไม่เสร็จดันกูคันซ้าอยากเอาเมย์สุดาไม่ตีไหนเลยรอหอรีเมียตองอยู่ซีรียิ้มมางูเนี่ยอุ้มมาวะกูอ่ะดิมามะเม็งอยู่ใช่เอ๊ะอกูเม็งกูมะเม็งอยู่ลูกเว้ยขอเว้นปิ๋วบ่เนาะขอบ่ากูมะเม็งอยู่กูตะหน้าเลย มันไม่อยู่ขันษานี่ได้ทุกข์ก็อกูไม่มีเยอะผู้มันไม่อยู่ด้วยอกูอัตถ์ปี้ออกมาเลยกัวอ๋อกูเยหอยะต้อกะเดมามันไม่อยู่จ้าวอกูลูละตะคู่ขึ้นมาอูมันไม่อยู่ซ้อยิงเฮ้ยกูมัวรีย่าละเลยอกูเปลี่ยนเนาะอกูลีมันไม่อยู่เนี่ยอกูลูตุ่ยเนียดี พอดีกับมัมมี่มีเมียหนาลีอยู่นี่เนี่ยอ่ะกูกินแน่นี่เลยอะไรกูไล่อายุกันมิตรอาหมันบากูเนี่ยมัมมี่อยู่เนี่ยตอนนี้สนิทออกมาทุ่งตุ้ยเกเรอาชิงก็ซะเลยมัมมี่อยู่อบอตันยนต์เปิ้มนี่เลยมัมมี่อยู่เลยกูนี่ล่ะอ๋ออ๋อมัมมี่อยู่เลยกูลูกกูยิงมันเนี่ยมาทาวระ นักคุณเล่าอะไรมาไม่อยู่เลยคุณมันไม่มีชิบะเลยตอนนี้มันไม่มีแล้วกันจะมาดูตากันมาดูอ๋อตัวเราก็ดีแล้วฮ่าฮ่าฮ่าตัวเจ้าได้รับบ่เลยจอดตัวยาเจ้ากองกองเตรียมเตรียมไหม นี่ก็เล่าอยู่ดีจริงๆเลยเนี่ยเนี่ยพยายามมาตุ่ยได้ก่อนไม่ตุ่ยเลยจ้ะอ๋อจะมาอุตส่าห์ตุ่ยได้ล่ะอิ่มเมรีดูดูยังไม่ชาวันนี้จะมาต้องมาหน่อยเลยเอ๋เลยดีกว่าฮะเนี่ยเนี่ยปัดแต่ลูกโตลงงูอนาคตเสียไปละแม้ส่วนเนาะตู้ก็ว่าชิ้นเปียมาเว้ยที่มากูจะดูอ่ะมาเลยชิ้นเยอะหลูอยู่ตะคู่ด้วยชิ้นหาอาจารย์ปัดเสร็จเลยลุยออกมาเดียวเว้ย มาเก้าหมู่เนี่ยจังชิงตะนี่เปลี่ยนคันซ้ายะแม้สุดาน้าเลยทันซ้ามากูจุตุยะเอ้ตอตอซะนิมตะกูไปฉะเลยเนี่ยน้าเลยเอางาเอาซงเปียวไล่เนี่ยไปอุบาไตสิจางาโหลจินะจินนาปิสิฤดูกูไม่ยะมะชินดีฉันนี้เเละมาเนินเเละมะเม้นอยู่โหลเวอะเต๋ซงเนี่ยเตยะแม้เอ้ตันเนี่ยจ่อမျိုးว่าเปลี่ยนยောက်ไล่เนินบัวอะซูก้องกูอะซงเพ็ดไปยะแม้เน่เว จะมาเลยเตยมาอูไม่จอกบ่อืมดาใบแม้ดาใบแม้จะมาปี่ๆกูจะทุกข์ไม่อยากสิจริงมุชิฮ่าๆๆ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 ๆ
ที่นี่ป้าเจ้าเนี่ยญาติหนูสิรีนี้ก็มันมีอยู่ยอกมะล่ะบาเลยดูบาเนี่ยผิดนี่บาเลยดูสิไอ้ตะมาเนี่ยเล็ดต้วมาคุโลสิทธิ์ตอกะยอกเนี่ยชาเนี่ยมันไม่มีบัวก็ทุกข์ทรลายขันธ์นั้นเนี่ยล่ะกูไม่มีแยกป่าวไอ้จันเนี่ยสุนนะตาเนี่ยยอกอูก็ญาติหนูสิรีนี้มากูเนี่ยมีไอ้จันตายแล้วตัวเนี่ยส่งตุ้ยอ่ะกูสุต้องขี้แก่มั้ยဆိုရင်กูรู้ละยินเนี่ยก็มันไม่มีဘလောက်ချစ်တဲ့ဆိုတာတော်ဝကြီးတွပစ်လိုက်လဲမမင်းမြို့ပြီးတော့တောသားလူလာဟာချစ်ရသူမမင်းမြို့အတွက်အရာရာကိုရင်ဆိုင်ရဲတယ်မမင်းမြို့စီကိုအခုရောက်အောင်လာခဲ့ပြီမမင်းမြို့ကိုသူ့လက်ထက်ကလွတ်အောင်လက်ခေါ်ရမယ်မမင်းမြို့ရဲ
ူအကုန်လုံးလက်တယောက်မမင်းမြူလာနိုးနေရတောင်တော်ဇီရီလေးမှာအခုညှို့နေမှာပဲနော်အခုရင်ထဲကအကြောင်းကိုမမင်းမြူအားလုံးနားလည်ပါလေကိုဒါပေမဲ့ကံစိုးမှမမင်းမြူဘွားကမကောင်းနေလေတော့အခုနေဝေးရအောင်ပါဘူးဝေးရအောင်ပါပါကိုရေမမင်းမြူဟဲ့အခုလူလာဒီချန်ကြီးလေးကိုလိုက်လာလေဟုတ်တယ်မမင်းမြူကိုအခုလာခေါ်တာဟင်ဒါနဲ့အင်းကြီးထဲမှာသူရှိသလားကိုကျော်တူရရဲ့တွေ့တော့ပြီးအဲ့တူနေလေကိုဟုတ်ပြီဒါအခုတို့အတွက်အခွင့်အရေးပဲအခုနောက်မမင်းမြူလိုက်ခဲ့ချန်ကြီးတဲ့ကနေသူတို့နဲ့ဝေးရဘူးလွတ်အောင်ပြေးကြမယ်ကဲအချင်းမရှိဘူးသွားကြမယ်လာဟုတ်ကဲ့အခုဟုတ်ကဲ့ဒီလိုနဲ့ငါလက်ကလွတ်အောင်ပြီးလို့ရှားယုံလာကွာဘယ်လိုနေအောင်လုပ်ရလဲဆန်းအေးငါတော့ငါကားကိုလမ်းမထောင်ဘူးဆိုရင်တော့ငါလက်ထက်ကတနက်ကပြီးဆုံးပြတ်ပြီးလိမ့်မယ်အကောင်ကြီးဟိတော့တရအင်းကြီးမော်နေတနက်ချင်းနဲ့ချိန်ထားတယ်အကူဒါကမကြောက်နဲ့မမင်းကြီးကုတယ်လို့ရှိတယ်ဒီချင်းကြီးတွေကအပြင်းအောင်ပြီးကြမယ်လာလာအေးကြောက်ရရင်ဘယ်လိုနေအောင်သလုံးငါအကြောင်းကဲရသေးတာပေါ့ကွာကဲကဲကွာဟဲ့မမင်းတနက်မှာသွားပြီအခုတော့မင်းတို့ဘာတတ်နိုင်နေလဲအေးဒီတစ်ခါငါအလုပ်ကိုဝင်ရှုပ်တဲ့အာကလူကောင်းကောင်းကြီးတွေ့ငါလည်းကိုတနက်မှာသွားပြီဟဲ့ရဲတွေလားဟုတ်ပါတယ်ဦးကျော်သူရကျွတ်တို့ဟာပြည်ဥရဲတွေပါခင်မရကိုဖမ်းဖို့ရောက်လာခဲ့တာပဲခင်မရတို့ဥပဒတ်ရဲ့တမီမန်နှင်းမျိုးကိုပြန်လေးဆွဲတာပြီးမြို့ပေါ်ကိုတိတ်တဆိတ်ရောက်လာတဲ့စံနဲ့ကျော်ကိုဖမ်းပြီးလို့စံနဲ့ကျော်ကဖြုတ်ရက်ပေးတာနဲ့ခုလို့ဒီနေရာကိုကျွတ်တို့ရောက်ခဲ့တာလေအခုတော့ခင်မရရဲ့လက်ချက်ကြောင့်မန်နှင်းမျိုးလည်းမရှိမလားခံစားနေရအချင်းကကြောက်စိမ့်မောင်းငုံမှုနဲ့တိတ်ချောင်ခဲ့တာရဲ့အခုခင်မရကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်ဥပဒေကပေးမဲ့အပြစ်ကိုခံစားရမှာပဲ။ကဲရဲပါ။ကြော်သူရကိုတစ်ထိတ်ခလိုက်ကြ။ဟုတ်ကဲ့။အကူ။ဘာလဲမမင်းမြူ။အကူမမင်းမြူအနားမှာရှိတယ်ကွာ။အကူလည်းကံမင်းမြူဘွား။အကူနဲ့ဝေးရတော့မယ်အကူ။ကိုကောင်းမမင်းမြူကလည်းဒီနားနဲ့တကားတွေမပြောပါနဲ့လားမမင်းကြီးလေကိုမမင်းကြီးကိုဆေးဟုတ်ပို့ပေးပါမယ်မမင်းကြီးမလဲရတော့ပါဘူးကိုကြီးဟာကွာနမိတ်မရှိတာလေအကူနဲ့မမင်းကြီးလေရတောင်ညစီလေးဆုံးတွေ့ကြရမမင်းကြီးအကူမမင်းကြီးကိုတန်ရုံးနဲ့တွေ့ခဲ့တယ်ဟုတ်ရမမင်းမြူပါလေအခုချစ်ခဲ့ရတဲ့ကိုရမမင်းမြူကစကားတိမ်မပြောနဲ့မောနေလေဒါပဲဒါပဲမိကြီးကိုအဖို့ပြုတ်လို့မမင်းမြူရဲ့ဘဝမကောင်းနေဘူးမဟုတ်လားအော်ကွာစကားတိမ်မပြောနဲ့ဟုတ်ကွာမြတ်တောင်ကြီးစီရင်လေးပါလေအခုမိုးရင်းနေပါလေအခုအာဟုတ်တယ်မမင်းမြူညတောင်ညမမိုးရေရွာတော့မင်းကူမမင်းမြူဖက်ဆာမှာကိုရဲစကားသိမပြောနဲ့ကွာအကိုရဲ့ရင်ခွင်ထဲမှာမမင်းမြူနောက်ဆုံးမမင်းမြူမမမင်းမြူမမင်းမြူအကူခွဲသွားပြီလေကူခွဲသွားပြီလေမမင်းမြူရဲ့မင်းအတွက်အကူဘယ်လိုဖြစ်မလဲ
Nyata nyu ziri lima. Aku nak sondu gaya mamemu. Aku tak siapa mamemu. Aku nak gue ya bime. Nyata nyu ziri lego. Aku yang ni ya, mamemu ya. Mo. โมยยาลาบิมะเมมยูสุนะดายัวอุกะญะตองยูสีรีลีมะลีบีนุไตลุเตเรเมเมโมยยัวนี่เกลีเมเมมาแลมะเมมยูเยอะเตนนุนุเนยูมะตักคันดานี่ยะเรกูตะเมงโกตรียะไรญะตองยูสีรีลีเยสนีตองมามูรีเนอะอะจายอะกูเมยยีจะนี่ยะเรมะเมมยูเย ရှင်းတော်တာရှင်ပေါင်းတော်ဗျာသုံးတော်တာရွာကမြတ်တောင်ညူစီရီဦးကခဏီတော့မှာမိုးရီနဲ့ပြန်အချစ်ကြီးကိုမြိတ်ကြရရလာစနေတော့မှာကြရတဲ့မြိတ်ကြီးညီပေးလို့ချစ်ပြိတ္တံများကိုခံစားစီခဲ့ပါတယ်ဒီဇလန်းကိုဗီတဆာစုခမောင်ဝင်းကကြီးကြရတယ်ကျွန်တော်လူငယ်တင့်နိုင်လဲကဝိထုဇလန်းဖြစ်ခံပြီးလို့ပြည်သူစုရောခင်းရထုံးရဲ့ဇေယခင်းရဲ့ဆိုဗီတဆာစုကိုတင်မှုရဲဘော်မောင်မောင်စံ အပေကံရုပ်စုမောင်မောင်ချစ်မိနိုင်ဝင်းတို့ကအဓိကပါဝင်ပြုတ်ဆောင်ထားကြပါဘယ်ဥမှအမှုပညာထုတ်လို့ရတပြည်လုံးမူပိုင်ဖြန့်ချီလိုက်ပါကြောင်းချစ်သောတာရှင်ပေါင်းတို့ခင်ဗျာ